ကျွန်တော်ကျောက်ခုတော့ဘဘာလိုပဲပြောတော့မယ်ကျဲလူတွေအကောင်လုံးအိတ်လိုက်လို့ပြောကြရအောင်နော်ဟိုကျွန်တော်မေယာဇော်လေးထုတ်ပါကဲမတ်ဆိုတာပြောချင်တာတခုကတော့အခုတော့ဘွဲရဝါးပြီပေါ့နော်ဘွဲရဝါးပြီဆိုပြီးတော့ကျေးဇူးတင်ချင်တာကတော့ကျွန်တော်တယောက်တည်းပဲရှိတာပဲဒါကျွန်တော်調査တာကြောင့်ဖြစ်လာပါဘောเนาะပြီးတော့ကျွန်တော်ခုဘွဲရပြီဆိုဘာလုပ်မလဲအရန်ချမ်းသာခြင်းလေအမေအရန်ချမ်းသာခြင်းတာအကြောင်းသုံးကြောင်းပဲရှိတယ်အဲ့ဘုအကြောင်းရင်းပေါ့เนาะပထမအကြောင်းရင်းကတော့ GIC အမတွေမင်္ဂလာဆောင်ရလက်ဖွဲ့ဖို့เนาะ Now ဒုတိယ reason ကတော့စိတ်မဆိုးကြပါနဲ့ဒါပေမဲ့ GIC မှာຫນွေရသည်ကြရင်ပူလို့ပါမီးပြိုင်တော့သွားပြရတာဆိုဒါပေမဲ့စိတ်မပူပါနဲ့ဇော်လင်းထုတ်တယောက်လုံးရှိရယ်အဲ GIC ကို last sponsor ပေးမှာချက်ရဲဟွာဆရာဝေလူစိတ်မပူနဲ့ဇော်လင်းထုတ်ရှိရယ်ဆရာချင်းမီအကြိုက် air con ဟွာ toilet မှာပါ air con လောက်ပေးမယ်โอเคနောက်တာပါဗျာအခုတော့နည်းနည်း serious mode လေးပြောပါဘောနော်ကျွန်တော်ကအရင်တော့အဲ့လို introvert ဖြစ်တယ်ဗောနော်introvert ဖြစ်တော့အဲ့လိုလူတွေနဲ့စကားပြောရတာအဲ့လိုအဆင်မပြေဘူးပေါ့ကိုသတိတရားတွေနဲ့စကားပြောအဆင်ပြေဘူးအမေ GIC လာတော့လေကျွန်တော်အဲ့လိုပြဿနာတခါမတွေ့ဘူးအကုန်လုံးကလေအရန်ချစ်ခင်ပြီးတော့ပေါင်းကြဆရာမတွေရောအကုန်လုံးဒီကအမတွေရောအကုန်လုံးတငယ်ချင်းတွေအကုန်လုံးကျွန်တော်ချစ်ခင်ကြပါဘူးကျွန်တော်အဲ့လိုမျိုးမသိတဲ့လူတွေလည်းသွားတန်းစကားပြောတယ်ပြီးတော့ဒီမှာအဲ့လိုအနိုင်ကျင့်တာဆိုတာတခုမှမရှိခဲ့ဘူးပေါ့နော်အရန်ကိုကောင်းခဲ့ပြီးတော့လေဟိုဟာပြောချင်တာဆိုတော့ဒီမှာလဲအခု memory ဆေးအများကြီးလောက်ခဲ့တယ်ဒီအခုနှစ်လတွင်းနှစ်လချွတ်ချွလောက်ပဲတွေ့ခဲ့ပါတော့နော် campus life မှာဒါပေမဲ့အရန်ကိုပြောတယ်အခုငိုတော့ငိုချင်တယ်ပေါ့နော်အရန်ကိုပြောခဲ့တာဟိုကျောင်းမှာဆိုလို့ရှိရင်လဲအမဆရာကျူပီယာဟိုခေါက်ဆက်တော့ဝယ်ခေါက်ဆက်တော့ဝယ်ပြီးတော့လှူစားမယ်ဆိုပြီးတော့အမခေါက်ဆက်ပြုတ်တွေထိုင်စားအကုန်လုံးပတ်စံဆိုင်ပြီးတော့အဲ့လိုစားကြပြီးလို့ရှိရင်လဲတချင်းနေပါလဲဆိုကြတချင်းလဲနားထောင်ပြီးတော့စားလဲလှုပ်တယ်ပြီးတော့ပြောနေတာဒီကဆရာဆရာမတွေရတယ်အရန်တော်ကြတယ်အရန်တော်ကြဟိုဟာ pre IG ကဟိုဟာ students တွေကိုပြောနေတယ်ဘာမှစိတ်မပူနဲ့ IGCSE က ace ပဲဒီကအကောင်းပြောတာ ace လို့ရတယ် ace ပဲအကုန်လုံး grade 9ရစေရမယ်ဟိုဟာ minute pad ကတော့စူးစမ်းမှုတွေရှိစူးစမ်းမှုတော့လိုလိမ့်မယ်ဒါပေမဲ့ဒီဆရာဆရာမတွေကအရန်တော်တယ်နည်းနည်းလေးစူးစမ်းပြီးတော့မတိတာနဲ့ဒီဆရာဆရာမတွေအကုန်မေးလိုက် minute အကုန်လုံးတော်သွားလိမ့်မယ်ကောလုံး grade 9ရပြီတော့လိုချင်တဲ့ college ပါကောက်တတ်လို့ရတယ်အေးစေးပဲဆိုစိတ်မပူပါနဲ့လို့အဲဘောနော်အခုအစအစပေါ့ဒါပေမဲ့အကုန်လုံးကျေးဇူးတင်ချင်ပါနဲ့ဒီဆရာမတွေရောအမတွေရောတငယ်ချင်းတွေရောအကုန်လုံး support ပေးတဲ့တော့ရောအခုတော့မှဟိုဟာကျွန်တော်အခုဟိုဟာ speech paper တော့မပါဘူးဒီတိုင်းပဲလာတတ်ပြောတာအစ speech paper လုပ်ဖို့အမကျွန်တော်လဲဟိုဟာမလုတ်ဖြစ်လာဒါပေမဲ့အခုအကုန်လုံးကလည်းအားပြောပါဆိုတာနဲ့ကျွန်တော်ပြောပြတာပါဟုတ် Thank you ပါလို့ဟုတ်ချစ်တယ်အားပွား